Hello မင်္ဂလာပါမနက်ဖြန်တရားဝဲရှိတယ်တရားဝဲဒီညချက်ဖို့ပြုတ်ဖို့လာကူနေကြတယ်ဒါကြီးကတော့ကျွဲကြီးလို့ခေါ်တယ်ဟေးကျွဲကြီးအဲမင်္ဂလာပါမင်္ဂလာပါကြည့်စီလူတိုင်းဘုံလုံးအားပါတရားတဲလေးတွေပြေးပါတဲလေးတွေပြေးပါလို့ဂျူဂျူဘောတင်ပါနော်အားဒီမှာဒါကျွန်တော်တို့နေတိုးကြီးလုံးလားဟာလုံးလားဟာဒါဟင်းဟင်းနေချက်ဒါမနေ့တရားပွဲအတွက်ချက်ကြပြုတ်ကြတာဖြစ်ပါတယ်အာဒါစပူမူကြီးစပူမူကြီးဒါကြီးကစပူမူကြီးစပူမူကြီးမြက်ပြူးလို့ခေါ်ပါတယ်ခင်ဗျာနားနေတာကူကြီးဟိပဲဟင်းဖြစ်ပါလေဒါရမလားရရပဲပြီးပြီးသူကိုရတာတက်လာရလူလူအဲလူရဆက်ရမဲတွေပါတော့ကျွန်တော်ညမာလေးပဲဖြစ်ပါတယ်စပူမူကစပူမူကစပူမူဒါဒါလည်းစပူမူပဲဟိုကဟိုဟိုတင်တာပါဟိုကပြန်မဲပါမူရမူရတော့မလို့လူကတော့မူနေရကုန်တန်းနေစပူမူကောင်းတော့စပူမူတင်ဟာအချောင်းငါပြေဘာမှမဖြစ်ဘူးညိုင်းတော့လိုက်မမီရောဒါကတရားပွဲကျွန်တော်တို့ဒီမှာမနက်ဖြန်ကြလို့ရှိရင်မနက်ဖြန်ကြလို့ရှိရင်ဒါကျွန်တော်တို့တရားနာလာတဲ့လူတွေအတွက်အခံဖို့ဟိုညညကြီးဖြစ်နေတဲ့အတွက်တော့နည်းနည်းတော့မှောင်သွားတယ်မီးတွေကခွင့်မထားဘူးဆိုတော့ sorry အတူအားလုံးတောင်းပန်ပါတယ်မနေ့ပြန်ကြမှာကျွန်တော် light တစ်ခါပြန်လွှင့်ပေးမယ်ဒါကျွန်တော်လာကြတဲ့အကောင်တွေကျွန်တော်ပေါ်တာတွေဟိုမှာမနေ့ပြန်ဖုန်းကြီးဟိုလောက်ဖို့ပလင်ပြင်နေတာဖြစ်ပါတယ်ဒါကကျွန်တော်တို့တရားနာတဲ့လူတွေဒါရေစက်ချဖို့ရေစက်ချဖို့ရေဘူးနဲ့ပိုက်ကလေးနဲ့ก็ควักคลีปุ๊บอะไรเนี่ยสายคลีแล้วป่ะสายก็เราเจอเราเตียนาลาได้ลูกนี่เสดนาตราเตียชื่อตะหลอกประสันแท้ลงยอมซีเซียนปี้ท่าดาဖြစ်ပါတယ်ဒါก็ทีฟิวทีฟิวดามะเนมาดาเนี่ยโหมาพุ่งเตียนาได้เนี่ยมาท่ามาဖြစ်ပါတယ်ဒါကတော့ဘုံကြီးသွားဖို့ဇင်းညံလန်ဖြစ်ပါတယ်ဒါဒီဘက်ကဘယ်ဘက်ညာဘက်ကတော့တရားနာမဲ့လူတွေထိုင်ဖို့ဖြစ်ပါတယ်ဒီမှာကမနက်ဖြန်ဟိုဖြစ်ဖို့အတွက်ဖျားပွဲအတွက်လုပ်နေကြတာဖြစ်ပါတယ်ဒါကတရားပွဲအတွက်လုပ်နေတာဖြစ်ကြပါတယ်လူတို့အာမန်အကျိုးဆောင်အသေးနှင့်တိုင်းရင်သားညီကိုမောင်နှမများစူပေါင်းပြုလုပ်တော့အဲဟိုဘက်မှာဒါစားမပြီးသေးလို့ဒါမှမပြန်ဖုန်းကြီးတရားဟောဖို့ပလင်ပဲဖြစ်ပါတယ်อ๋อဒီမှာကျွန်တော်တို့ဖះမဲလဲဖောက်ပြီးมาဖြစ်ပါတယ်ဒီမှာစင်တူလေးတွေညဖះလေးတွေပဲဖြစ်ပါတယ်ဟုတ်စကံမဖားပါပါကျွန်တော်အမမီးရတယ်ပါမဒိတ်တော့ကျွန်တော်ကြည့်လို့ရအောင်ပြေးပါလားလားဒီပေါ့ဘာနေပါလားကျန်နေပါဘာမတုံးလို့မရဘာလို့ဟုတ်ကျွန်တော်ပါဘာလို့ကျက်လို့ရတယ်ကျက်တယ်ဟုတ်ဟယ်လိုမင်္ဂလာပါအားလုံးပဲကျွန်တော်မနက်ဖြန်မှကျွန်တော် light ထပ်ပြီးတော့လွှင့်ပေးมาဖြစ်ပါတယ်ဒါကတော့ညဖြစ်နေတဲ့အတွက်နည်းနည်းလေးတော့အမှောင်ဘက်ကိုပါသွားတယ်